အခုကြည့်နေတဲ့ဗီဒီယိုကတော့အခုပြနေတဲ့ဗီဒီယိုကတော့အင်မတန်မှကောင်းတဲ့6ရက်ကင်မရာတစ်လုံးပဲဖြစ်ပါတယ်ခင်ဗျာဟောပါ6ရက်ကင်မရာတစ်လုံးအကြောင်းပဲဖြစ်ပါတယ်ခင်ဗျာဟောမှုအကြိုက်ပါ ဒီ handycam ဆိုရင်ကျွန်တော်ဝယ်တာ2016တည်းပေါ့เนาะ2016ဆိုတော့အခုဘယ်နှစ်ရှိ6နှစ်ခုနှစ်ရှိခုနှစ်ရှိပေါ့เนาะအဲ့တော့ခုနှစ်ရှိပြီအခုတတိတော့မပြတ်သေးဘူးပေါ့เนาะဘာလို့မပြတ်လဲဆိုတော့တိတ်မသုံးလို့မပြတ်တာပေါ့เนาะ အဲ့လိုခီးတွေပါတယ်သွားမှသာကျွန်တော်ရိုက်တာပေါ့နော်အဲ့လိုအခုကတော်တော်များများကအဲ့လို super slow motion တွေပေါ့နော်ဒါမဲ့ဒီလိုမျိုး handycam တလုံးအခုဆိုရင်ဘယ်လောက်ရှိ 10 သိန်းကျော်ကျော်ပဲရှိတာပေါ့နော်15သိန်းအဲ့လောက်ပတ်ဝန်းအကျိုးဆုံးပဲ ဘာလေးလုတ်လို့ရတယ်ခင်ဗျအဲ့လိုဇွန်းနေအဝေးဆွဲလို့ရကျွန်တော်အရင်တော့လည်းခဏခဏပြောပြတယ်ပေါ့နော်ဟိုဟာဒီဟန်ဒီကမ်ကိုလည်းကျွန်တော် ဒီကောင်စတေဘလိုက်ဇာလဲပါတော့ကင်မရာထဲမှာဟန်ဒီကမ်ကင်မရာထဲမှာဟိုကသူကအဲ့လိုလန်းစီကိုစတေဘလိုက်လုပ်ပြီးထိန်းတာပေါ့နော်ဒါလို့စတေဘလိုက်ဇာလဲပါတယ်ပြီးတော့လန်းစ်ကဇိုက်စ်လန်းစ်ဇိုက်စ်လန်းစ်ပေါ့နော်လန်းစ်ကဒီလိုဇိုက်စ်လန်းစ်ပေါ့နော်ဟိုကအဲ့ဒါမှသူက 20T တိုက်လီထိဆွဲပြီးတော့ရိုက်လို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါတော့ဘယ်မိုဘိုင်းဖုန်းမှလုပ်လို့မရသေးပါဘူးဟိုဟာ Samsung ဖုန်းတွေမှာအခု 10X 30X လာတာ 10X ပါ 10X 22ကအဟောင်းမရဘူး 10X ပါ 10X ရိုက်လို့ရတယ်ဆိုပေမဲ့တော့စင်ဆာသေးတယ်ပေါ့နော်ဒီဟန်ဒီကမ်တွေကကျတော့စင်ဆာကြီးတယ် ဖုန်းထဲတော့စမ်းစမ်းအများကြီးကြည့်တယ်အဓိကတော့တခြားမပြောစမ်းစမ်းကြီးဝရတာနဲ့ resolution တွေ quality တွေကပိုကောင်းသွားတယ်ပေါ့နော်ဆိုတော့ဟန်ဒီကမ်ကိုပြန်ပြီးတော့သုံးတင်တယ်ပေါ့နော်ဟုတ်ဆိုတော့ဟိုထားတော့ဗျာ wide ကနေ tele အထိ zoom away ဆွဲမယ်ဒီ handycam တွေလုံးလို့ရတဲ့ limit လောက်သွားမယ်ဆိုရင် lens ကိုနှလုံးလောက်စောင့်နှားမှသာရမှာပေါ့နော်ဒီမှာထားရတော့ wide ကြီးရိုက်နေရနေပြီးတော့ ခိုးဘက်ကားလမ်းလူရိုက်နေရတယ်ခိုးဘက်ကားလမ်းရဲ့လူရဲ့နှာခေါင်းတွေနရွက်တွေကို close up ရိုက်လို့ရချင်ရင်အခုခေတ်ကင်မရာတွေက lens တွေလဲပြီးတော့ပြန်ရရမှာပေါ့နော်ဒါမဲ့ဒီဟာကတော့ optical zoom နဲ့ရိုက်လို့ရတယ်ပေါ့နော်လူရင်းတို့ရှင် video လေးပါ handycam ကို vlogger တွေ content creator တွေပြန်ပြီးတော့သုံးသင့်ပါတယ်အာ mirrorless ရှိရင်ကောင်းတယ်ဗျာတက်လာအဲ့လို အနောက်ဝါတဲ့ footage ကြီးရိုက်တာပေါ့နော် slow super slow motion ကြီးရိုက်တာ cinematic shot b-roll ကြီးရိုက်တာပေါ့နော်ဒါပေမဲ့ handycam ကြောင့်တော့ဘာပဲရိုက်လို့ရတယ်ပေါ့နော်ဟိုတကယ်တမ်းကျွန်တော် content creator တွေကအဓိကမှတ်တမ်းအဓိကပဲဆိုတော့မှတ်တမ်းရိုက်တဲ့အချိန်မှာအရင်အစဉ်ပြည့်တဲ့ကင်မရာတစ်လုံးပေါ့နော်မောင်မိုးရဲ့ opinion လေးလည်းနည်းနည်းလောက်နေချင်တယ်ပေါ့နော်မောင်မိုး handycam ကိုဘယ်လိုမြင်လဲပေါ့သူလည်းခဏခဏဒါအသုံးပြုရိုက်ဖို့လေဆိုတယ်လေ အဓိကဇွန်ဆွဲရတယ်ချောင်းရိုက်တယ်အဓိကတော့အဓိကဇွန်ဆွဲရတယ်ဇွန်ဆွဲဇွန်ဝေးဆွဲလို့ရတယ်ပြီးလို့ရှိရင်အခုနောက်တစ်ခုကကြတော့ဟိုစက်တင်နေပါတယ်ဥမာဟိုအိတ်ကိုကြဘိန်းထဲလိုက်ဟိုအဲဆိုသွားပြီးကစားလိုက်အဲ့ဒါမျိုးလုံးကြမှာပေါ့အကုန်လုံးအော်တိုအတက်အော်တိုကအရင်ကောင်းနေတယ်ကောင်းနေဟိုတကယ်တော့
Di handycam le auto lalu ya, manual le lalu ya. Tapi manual tu tizi aku malu lah. Itulah. Oh zoom saya le exposure di kong mana pun tak mesti. Ya, oh jangan kong ni yang nama exposure log malu kan. Hobi di bawah sini lah. Kong ni lain lain pilih dia. Oh dia ada ni aku. Kita beli ni aku. Kalau kalau apa? Tapi kalau dia di handycam ni ni, yang ada footage pada mak. Kalau macam mana kalau lihat yang ni orang tinggi bau. Phone ni rakyat juga. Phone ni bah cek video remove lalu yang ni. Biar aku baca di lalu siapa IR sensor bah infrared bah. Remove ni le, wajah ni rakyat ni lalu yang zoom so lalu yang, ya, orang lalu yang. โปรเจกต์อะไรเพิ่ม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 โปรเจก